မြမသမိုင်းတွေကအရှိအကြဆုံးစစ်ပွဲသို့မဟုတ်မွန်းလဲမြမရဲ့အနှစ်40ဆင့်မြမသမိုင်းတွေကအရှိအကြဆုံးစစ်ပွဲတစ်ပွဲအကြောင်းပြောပါဆိုရင်အင်းဝါနဲ့ဟန်တာဝတီတို့ရဲ့အနှစ်40ဆစ်ပွဲအကြောင်းကိုပဲပြောရမှာပါ။နှစ်ပေါင်း40ကြာမြင့်ခဲ့တဲ့စစ်ပွဲလို့ထင်ရှားခဲ့ပြီမယ်လေ။တကယ်တမ်းမှာတော့အတိအကျက36နှစ်သာကြာမြင့်ပါတယ်။တိုက်ပွဲအထိကဦးဆောင်သူတွေကအင်းဝါဘရင်မင်းကောင်နဲ့ဟန်တာဝတီဘရင်ရာဇာဒရစ်တို့ဖြစ်ကြတာကြောင့်သူတို့ရဲ့နန်သက်ကာလကိုရည်ရွယ်ပြီးဒီစစ်ပွဲကိုအနှစ်40ဆစ်ပွဲလို့ခေါ်ဆိုကြတာဖြစ်ပါလေ။ဒါပေမဲ့ဒီစစ်ဘရင်နှစ်ပါးလက်ထက်မှာအနှစ်40ဆစ်ကစတင်ခဲ့တာတော့မဟုတ်ပါဘူး။တကယ်တော့ဒီစစ်ပွဲကိုစတင်ခဲ့တဲ့သူကအင်းဝါဘရင်မင်းကောင်ခမဲတော်ဖြစ်တဲ့မင်းကြီးစွာစောကဲပါ။သူရဲ့လက်ထက်မှာအနှစ်40ဆစ်ပွဲကစတင်လာခဲ့တာဖြစ်တယ်လို့မြောင်မြောင်မျိုးသားလောက်ဖျားကမင်းကြီးစွာစောကဲကိုစစ်ပွဲစီရောက်လာခေါ်ဆောင်ခဲ့သူဖြစ်ပါလေ။ဟန်တာ64ခုနှစ်မှာဟန်တာဝရီပြည့်ရှင်ပညာဦးမင်းနဲ့ရဆံပြီးတဲ့နောက်ဒါတော့ပညာနဲ့ကရာဇာဒရစ်ဖွဲ့ခံပြီးနန်းတက်ခဲ့ပါတယ်။အဲဒါကိုမကျေနပ်တဲ့ဦးဤတော်မြောင်မြမျိုးစားလောက်ဖျားကမင်းကြီးစွာစောကဲစီကိုတွားရောက်ပြီးအကူအညီတောင်းခဲ့တာပါ။အဓိကကတော့သူ့ဘက်ကနေကူညီပြီးစစ်ကူတိုက်ပေးပါ။စစ်ပွဲနိုင်ငံရဲ့မင်းကြီးစွာကတိုင်းပြည်ကိုယူလို့သူ့ကိုတော့ထိနှံပေးပါလို့ရှောက်တင်ခဲ့တယ်။သမိုင်းမှတ်တမ်းတွေမှာတော့လောက်ဖျားပြောခဲ့တာကကျွန်တော်မျိုးပမဟန်တာဝရီကိုကူတိုက်ပေးပါနိုင်ရင်အရှင်မင်းကြီးအနှစ်ကိုယူ၍ကျွန်တော်မျိုးဝအခါကိုပေးပါဆိုပြီးရှောက်တင်ခဲ့လို့ပါရှိပါတယ်။မင်းကြီးစွာစောကဲကလည်းတိုင်းပြည်တပြည်ကိုရရှိမှာဖြစ်တာကြောင့်စစ်ပွဲကိုစတင်ဖို့သဘောတူခဲ့ပြီးတော့ဟန်တာဝရီကိုတိုက်ခိုက်ပါတော့တယ်။အဲ့ဒီမှာလည်းအနှစ်40ဆစ်ကြီးကစတင်နေတာပါ။ဒီဘရင်ကြီးရဲ့နောက်မှာအစဉ်ဆက်နန်းတက်ခဲ့ကြတဲ့မွန်မြမာဘရင်ကြီးလက်ထက်မှာလည်းအစဉ်လာမပြတ်ဖို့ဆိုပြီးစစ်ပွဲကိုခင်းကျင်းခဲ့ကြတာကြောင့်14ရာစုအလယ်ကနေ15ရာစုအစောပိုင်းအထိရာဇဝင်တစ်ခုရဲ့၃ပုံ၂ပုံကျော်လောက်ထိကိုစစ်ပွဲတွေဖြစ်ပွားနေခဲ့ပါတယ်။စစ်ပွဲမရှိတဲ့ကာလဒီမှာလေသက်ဆိုင်ရာဗလီတရစ်တွေကသူတို့ရဲ့ပိုင်းနဲ့အတွင်းမှာရှိတဲ့ပုံကံသူတွေကိုနှိမ်နှင်းရတာလေ။နန်းတွင်အရှုပ်တော်ပုံတွေကြောင့်စစ်ခင်းရတာနဲ့မချားပဲခြေကုန်လက်ပန်းကျနေခဲ့ပါတယ်။အင်းဝဟန်တာဝရီစစ်ပွဲအနေနဲ့နှစ်ပေါင်း၄၀နီးပါးတက်ခတ်ခဲ့ကြပြီးပဲလူမျိုးရေးတွေစီးပွားရေးတွေကြောင့်မဟုတ်ဘဲနဲ့ဗလီတရစ်အချင်းချင်းဘုံတကူပြိုင်တဲ့အနေနဲ့တက်ခတ်ကြတာလို့တမိုင်းသူတွေကဆိုပါတယ်။ဒီစစ်ပွဲကနှစ်ပေါင်းများစွာသာကြာခဲ့ပြီမဲ့တပတ်နဲ့တပတ်အပြန်အလှန်ပြည့်ပြည့်တသားအနိုင်မရခဲ့ပါဘူး။ဘရင်မင်းကောင်ရဲ့ရာဇာတွေလက်ထက်မှာတပတ်နဲ့တပတ်ဒုတိယကိုယ်တိုင်အရှုံးအနိုင်တွေဖြစ်ခဲ့ပြီးတော့မှတပတ်ဘက်ကပြည်သားစွာနဲ့အနိုင်ရတယ်ဆိုတာမရှိဘဲနဲ့ဖြစ်ခဲ့ပါတယ်။တိုက်ပွဲတစ်ခုဒီတော့အကျိုးမြတ်ကိုပြမှာဆိုရင်တော့တိုက်ပွဲနဲ့တူတပတ်စလုံးမှာလက်ရုံးရည်နှလုံးရည်ပြေးသွားတဲ့သရဲကောင်းတွေအမတ်တွေပေါ်ထွက်လာခဲ့တာပါ။အင်းဝဘမှာဘရင်မင်းကောင်မင်းရဲ့ကျိုးစွာလက်ရပြန်ချီဖိုးရာစာမုန်ညင်တို့နဲ့တခြားသူရဲကောင်းတွေထွက်ပေါ်ခဲ့ပါလေ။ဟန်တာဝရီဘက်မှာတော့ရာဇာဒရစ်လက်ကွန်းအိမ်တမင်ဘယန်းနဲ့တခြားသူရဲကောင်းတွေထွက်ပေါ်ခဲ့ပြီးတော့တမိုင်းမှာထင်ရှားသူတွေအများကြီးပေါ်ပေါက်လာခဲ့တာပါ။မင်းရဲ့ကြော်စွာကြာဆုံးပြီးချိန်မှာတော့အင်းဝဘရင်မင်းကောင်ကဒေါသအလျောက်လက်စားချပြုလာရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မှာတော့နိုင်ငံအခြားအကြီးအကျယ်စစ်တပ်တမျိုးမရှိတော့ဘဲနဲ့စစ်ပွဲလေးရဆိုင်လို့နေပါဖြစ်သွားခဲ့ပါလေ။ရာဇာဒရစ်နဲ့ဘရင်မင်းကောင်တို့အသီးသီးနဲ့ရဆံပြီးတဲ့နောက်ဟန်တာဝရီဒီနေ့မှာရှုပ်ထွေးမှုတွေဖြစ်နေပြီးဒီနေ့ဆက်ခံမှုပြဿနာတွေပေါ်ပေါက်နေချိန်မှာဒီရသူကဟန်တာဝရီကိုတိုက်ခိုက်ဖို့စစ်ချီလာခဲ့ပါသေးတယ်။ဒါပေမဲ့လည်းအဲ့ဒီအချိန်တုန်းကဟန်တာဝရီမှာဆိုးဆန်နေတဲ့ဒညာရန်ကရှင်စောပုကိုဒီရသူစီဆက်သာလိုက်ပြီးတဲ့နောက်အင်းဝါတက်တီပြန်လည်ဆုတ်ခွာသွားခဲ့ပြီးအနှစ်40ဆစ်ပွဲကြီးလည်းပြီးဆုံးသွားပါလိမ့်မယ်။ဒီဆစ်ပွဲကြီးကြောင့်အင်းဝါနဲ့ဟန်တာဝရီပြည်သူတွေကဆင်းရဲဒုက္ခတွေရောက်ခဲ့ရပြီးတော့တိုင်းပြည်ဟာနိုင်ငံရေးစီးပွားရေးတွေမှာနောက်ကျချန်ရစ်ခဲ့ရတာပါစေတမိုင်းပညာရှင်တွေကတော့ဒီနှစ်40ဆစ်သာမဖြစ်ခဲ့ရင်မြမယဉ်ကျေးမှုရဖြစ်ပေါ်တိုးတက်မှုကပကံကိယဉ်ကျေးမှုထက်တောင်မှမြင့်မားသွားဖို့အခွင့်အလမ်းရှိနေတယ်လို့ဆိုခဲ့ကြပါတယ်ဒါကတော့မွန်နဲ့မြမအနှစ်40ဆစ်ရအချင်းချုပ်ကိုအရင်ပြောပြတာဖြစ်ပြီးတော့မှအခုဆက်ပြီးတော့အသေးစိတ်ပြောပြပေးပါမယ်အနှစ်40ဆစ်ရအရှင်သခင်နှစ်ပါးဒီအနှစ်40ဆစ်ပွဲအကြောင်းကိုပြောရမယ်ဆိုရင်ရာဇာတွင်နဲ့ဘရင်မင်းကောင်တို့ရဲ့အကြောင်းကိုအရင်ဆုံးပြောမှရမှာပါဘရင်မင်းကောင်အကြောင်းပြောရမယ်ဆိုရင်တော့မင်းကောင်ကမင်းကြီးစွာစောကဲရဲ့သားအငယ်ဖြစ်ပါတယ်တက္ကရာ962ခုနှစ်မှာမင်းကြီးစွာစောကဲနိုင်ရဆံပြီးတဲ့နောက်ဒါတော့ဆင်မြူရှင်မင်းကနန်းတက်ခဲ့ပါတယ်ဒါပေမဲ့လည်းနန်းတက်ပြီးတနည်းအကြမှာတကောင်းစား995လောက်ချန်တာကြောင့်ဆင်မြူရှင်မင်းခွဲလွန်ခဲ့ပြီးတော့ညီဖြစ်တဲ့မင်းဆွေကမင်းကောင်ဆိုတဲ့နာမည်ကိုယူလို့နန်းတက်လာခဲ့တာဖြစ်ပါလေ
ဘရင်မင်းတော်ကအာနာဇက်ပြင်းထန်တဲ့ဘရင်တစ်ပါးဖြစ်တယ်လို့သမိုင်းသူတွေတည်းကဆိုကြပေမဲ့သူ့ရဲ့လက်ထက်မှာပကံတဲ့အင်းဝသားတွေကညီညွတ်မှုမရှိကြပါနဲ့မင်းကောင်ရဲ့ညီတော်ဖြစ်တဲ့မင်းသိတဲ့ကတော့မှရာဇတ်တွေစီကိုခိုးဝင်သွားခဲ့တာဖြစ်ပါတယ်ရာဇတ်တွေကတော့မကဒူးမင်းဆက်ရဲ့ကိုးဆက်မြောက်မင်းဖြစ်ပြီးတော့မှဟန်သာဝရီယနေ့ခေါ်ပကိုးကိုဗဟုပြုလို့အုပ်ဆိုးခဲ့တဲ့မွန်ဘရင်တစ်ပါးဖြစ်ပါတယ်လည်ရုံးရဲ့နှလုံးရင်နဲ့ပြည်စုံတဲ့ဘရင်တစ်ပါးလို့အားလုံးကသတ်မှတ်ထားကြပြီးသူရဲ့ကောင်းတွေကိုချက်မြန်လို့တဲ့ဘရင်လို့လူသိများပါတယ်ရာဇတ်တွေရဲ့လက်ထက်မှာမွန်သူရဲ့ကောင်းများပြားပေါ်ထွက်ခဲ့ပြီးတော့ငယ်စဉ်ကလေးဘွားကစားလို့နေရဆန်တဲ့အချိန်ထိစစ်ပွဲတိုက်ပွဲတွေနဲ့မကင်းခဲ့ပါဘူး။ရာဇာတွေကဘေရင်ရေဒီယာအင်းအိုင်လက်ဖွဲ့တွေကိုယုံကြည်တဲ့မင်းဖြစ်ပြီးတော့သူစစ်ကြည့်တဲ့အချိန်တိုင်းအဲ့ဒီအစီအရင်တွေကိုအသုံးပြုလို့လည်းရှိပါတယ်။အသက်16နှစ်အရွယ်ကစားလို့ဟန်တာဝရီထီးနှံကိုစူးစမ်းခဲ့ပြီးတော့သူ့ရဲ့ခမဲတော်ဗညာဦးလက်ထက်ကအစပြုခဲ့တဲ့ပုံကံမှုတွေကိုနေနေအောင်မြင်ခဲ့သူပါ။ရာဇာတွေနန်းတက်ပြီးမကြခင်မှာပဲအင်းဝါကမင်းကြီးစွာဟာမြောင်းမြမျိုးစားလောက်ပြားရဲ့စကားကြောင့်ဟန်သာဝရီကိုစစ်တိုက်ဖို့ချီတက်လာခဲ့တာကိုတွန်းလှန်ခဲ့ရပါတယ်။ရာဇာတွေနတ်တက်ချင်းကာလမှာဟန်သာဝရီမင်းနေပြည်တော်ရဲ့အာဏာစက်ကရာမညတိုင်း၃ရက်လုံးမှာတက်ရောက်နိုင်ခြင်းမရှိတာကြောင့်သူ့အနေနဲ့အဲ့ဒီတိုင်းတွေကိုစစ်တက်ကြီးချီပြီးသိမ်းယူခဲ့ရတယ်လို့ယုံကြည်ရတဲ့မူမတ်တွေကိုလည်းမျိုးစားရာတွေပေးအပ်ခဲ့ပါတယ်။ရာမညတိုင်းမွန်၃ရက်လုံးကိုအောင်မြင်ပြီးတဲ့နောက်မှာတော့နန်းတက်ခါစားတုန်းကအင်းဝါကနေလာရောက်စစ်ပြုဘူးတာကိုတုံ့ပြန်မှုဆုံးဖြတ်ခဲ့ပြီးအင်းဝါကိုပြန်ပြီးစစ်ပြုဖို့ကြိုးစားပါတော့တယ်။ရာဇာတရေရဲ့တပ်တော်23နှစ်မြန်မာတပ်ကြေ952ခုနှစ်မှာအင်းဝါပိုင်းကူထွတ်အခုမြန်အောင်မြို့ကိုအင်းအားအပြည့်စုံနဲ့ခြေတက်တိုက်ခိုက်ပြီးသိမ်းပိုက်ခဲ့ပါတယ်။မြန်မာတပ်ကြေ954မှာအင်းဝါမင်းကြီးစွာကကူထွတ်ကိုပြန်လည်သိမ်းယူဖို့တိုက်စင်800မြင်းသီတော်2000အင်းအားတသိန်း2000နဲ့ခြေတက်လာခဲ့ပါတယ်။ရာဇာတရေလည်းကြီးရဲ့တပ်ဖွဲ့တွေဖွဲ့စည်းလို့ကူထွတ်ကိုစစ်ချီပါတော့တယ်။ဂျီတဲ့ဘက်မှာဟန်သာရီဘက်ကအနေငယ်အသားစီးရနေပြီမြင့်ဂျီတဲ့ဘက်မှာတော့တစ်ဖက်နဲ့တစ်ဖက်အနိုင်မရပဲဖြစ်နေကြတယ်။အဲ့ဒီအချိန်မှာပဲရာဇာတရေရဲ့ဂျီတဲ့အမတ်ကြီးတွေဖြစ်ကြတဲ့အမတ်မဟာသမွန်အမတ်ပွန်စီအဲကောင်ဖိန်နဲ့ပြတ်တပိုက်တို့ကကုထုကိုအေဝါစီပြန်ပေးပြီးစစ်ပြေးငင်းမှုစီစဉ်ခဲ့ကြလို့ရာဇာတရေနဲ့မင်းကြီးဆွာစော်ကဲတို့ကစစ်ပြေးငင်းခဲ့ပြီးတော့မှကိုယ့်ရဲ့အတိုင်းမီလေးစီကိုပြန်လာခဲ့ကြပါတယ်။တက္ကရီ962ခုနှစ်မှာတော့မင်းကြီးဆွာစော်ကနေရဆန်ခဲ့ပြီးသားတော်ဆင်ပြူရှင်ကနန်းတက်ခဲ့ပါတယ်။ဒါပေမဲ့လည်းတနေ့အကြာမှာတကောင်းစားငါနောက်ဆန်ကလှုပ်ကြံခဲ့တာကြောင့်ကွယ်လွန်ခဲ့ရပြီးဆင်ပြူရှင်ရဲ့ညီဖြစ်တဲ့မင်းစီကမင်းကောင်းလို့အမိခံယူလို့နန်းတက်ခဲ့ပါတော့တယ်။အဲဒီအချိန်မှာပကံနဲ့အင်းဝသားတွေကညီညွတ်မှုမရှိဘဲနဲ့တပည့်တော်တွေဖြစ်နေခဲ့ကြပြီးမင်းကောင်းရဲ့ညီတော်ဖြစ်တဲ့မင်းသိတက်ကရာဇတ်တွေရဲ့လက်အောက်ကိုခိုးဝင်သွားခဲ့ပါတယ်။အင်းဝရဲ့အခြေအနေကိုခွင့်ကောင်းယူဖို့အတွက်ရာဇတ်တွေကစစ်ချီဖို့ပြင်ဆင်ခဲ့ပြီးကြည်တဲ့အရှိဆုံးစစ်ဖြားချီတက်မှာလက်ကွင်းကိုထားပြီးစစ်ချီခဲ့ပါတယ်ပြည်မျိုးစီကိုရောက်လာတဲ့အချိန်ကပြည်မျိုးစားဖြစ်တဲ့လက်ရပြန်ချီဟာစစ်ထွက်မတိုက်တာကြောင့်ပြည်မျိုးမှာအရင်စစ်တက်ကသာထားခဲ့ပြီးဆက်လက်ချီတက်ခဲ့ပါတယ်ရာဇတ်တွေအင်းဝါကိုရောက်သွားချိန်မှာတော့ပြည်မျိုးမှာထားခဲ့တဲ့သမတ်တော်စောမဟာရိရဲ့ညံဖြင်းမှုကြောင့်အရင်တက်ကတက်ပြတ်သွားခဲ့ရတယ်လို့ရာဇတ်တွေရဲ့သမီးတော်ဖြစ်တဲ့တလမီချောကအင်းဝါကိုပို့ဆောင်ခြင်းခံခဲ့ရပါတယ်အင်းဝါကိုရောက်တဲ့အချိန်မှာတော့အင်းဝဘရင်မင်းကောင်ကတလားမေချော်ကိုသားတော်အသင်ကသူနဲ့ဆုံဖက်စီပါတယ်။ရာဇတ်တွေရဲ့စစ်တက်ကြီးအင်းဝစီရောက်လာတဲ့အခါအင်းဝဘရင်မင်းကောင်ကစစ်ကိုထွက်မတတ်ဘဲနဲ့ပညာရှိတွေကိုခေါ်ယူဆွေးနွေးခဲ့ပါတယ်။အဲဒီအချိန်မှာပဲဘင်းရစကြိုသူမြဲဆိုတဲ့တန်ဃာတော်တစ်ပါးကစစ်ပြေးငင်းမှုတာဝန်ယူပြီးချန်ဆောင်ပေးမယ်လို့ခရီးပြုခဲ့တာကြောင့်ဘရင်မင်းကောင်ကသူ့ရဲ့ရာဇတ်တော်လောလက်ဆောင်ပဏာရီပေးပြီးရာဇတ်တွေစီကိုဆေးလွတ်ခဲ့ပါတယ်။နောက်ဆုံးမှာတော့ရာဇတ်တွေကစကြဝဠာမြေရဲ့စကားကိုလက်ခံခဲ့ပြီးတော့အင်းဝါနီမာသာသနာ့အဆောက်အုံတွေတည်ထားခဲ့ပြီးတဲ့နောက်ဟန်သာဝရီနေပြည်တော်စီပြန်ခဲ့ပါတော့တယ်။ရာဇတ်တွေကပြီးမှထားခဲ့တဲ့သူ့ရဲ့အရန်တက်ပျက်စီးသွားတဲ့အကြောင်းကိုဒွန်တေးကိုရောက်တဲ့အချိန်မှမှသိခဲ့ရပြီးသမီးတော်အင်းဝါကိုပါသွားတဲ့အကြောင်းကိုလည်းအဲ့ဒီအချိန်မှမှသိခဲ့ရတာပါ။တရင်ကိုတည်ယူလာခဲ့ပြီးပြီးကနေထွက်ပြေးလာခဲ့တဲ့သမတ်တော်စောမဟာရိကိုဒေါသတကြီးနဲ့ခြေလက်တွေကိုဖျက်ပစ်ဖို့အမိန့်ပေးခဲ့ပါတယ်။ဒါပေမဲ့လည်းစောမဟာရိကကျောင်းနဲ့ကျောင်းနဲ့ရေထဲကိုခုံချခဲ့တာကြောင့်ရေနှစ်သေဆုံးသွားခဲ့ပါတယ်။သမီးတော်အတွက်အမျက်မပြေနိုင်သေးတဲ့ရာဇတ်တွေကနောက်ထပ်တစ်နှစ်အကြာမှာအင်းဝမျိုးစီစစ်ချီပြန်ပါလေ။ဘရင်မင်းကောင်လည်းစစ်ကူ3000ကိုပြည်မျိုးစီအမြန်ချီတက်စီပြီးမြို့ကိုကာကွယ်စီပါလေ။ရာဇတ်တွေကရေထဲမှာသူ့ရှင်ကိုဦးဆောင်စစ်ချီစီခဲ့ပြီးကြီးတက်မှာတော့တမိန်ပြက်စားကတက်ခွန်တက်ကိုဦးဆောင်ချီတက်စီပါလေ။ရာဇတ်တွေရဲ့အားကိုရတဲ့စစ်သူရဲကောင်းလက်ကွန်းအင်ကတော့
တပြားကနေဦးဆောင်ပြီးချီတက်ခဲ့ပါတယ်။ဘာဝတိကိုရောက်တဲ့အချိန်မှာလက်ကိုအင်းကတမူးကျိုးရဲ့အမိန့်ကိုပြန်ဆန်ပြီးတော့အင်းဝါတက်တွေလွင်မြင်စီရောက်လာတဲ့အချိန်မှာတရှိန်နှုတ်ထွက်ပြီးတိုက်ပါတော့တယ်။လက်ကိုအင်းထွက်ပြီးတိုက်တာကိုမြင်လိုက်ရတဲ့နောက်ဥပါကောင်ဘောကျော်နဲ့ဗျက်တပ်ပိုက်တို့ဦးဆောင်တဲ့တပ်သုံးတပ်ကလည်းလက်ကိုအင်းကိုကာကွယ်ပေးဖို့ထွက်ပြီးတော့မှတိုက်ပါတော့တယ်။အင်းဝါတက်တွေကပြင်းပြင်းထန်ထန်ပြန်တိုက်ကြတာကြောင့်လက်ကိုအင်းရဲ့တပ်မှစစ်သည်အများပြားချဆုံးခဲ့ရပြီးပြန်လည်ဆုတ်ခွာခဲ့ရတယ်လို့အနောက်ကနေလိုက်ပါလာတဲ့တပ်သုံးတပ်ကလည်းအခြေအနေမကောင်းတော့လို့တော်ရင်ဖက်စီတိမ်းရှောင်ခဲ့ရပါတယ်။အဲဒီနောက်မှာတော့တမိန်ပြက်စားနဲ့တမိန်အဝနန်နိုင်တို့ကခုခံပြီးတိုက်ခတ်ခဲ့လို့အင်းဝါတို့တက်ပြတ်သွားတော့တယ်။ဘင်းမင်းကောင်လည်းပြည်မျိုးချမှာကိုဆိုရင်လည်းအတွက်အင်းဝါမှမနေနိုင်တော့ဘဲနဲ့ပြည်မျိုးစီကိုယ်တိုင်ချီတက်လာခဲ့ပါတယ်။ဒါဝတိမှာတက်ပြတ်ပြီးပြေးလာတဲ့တက်ငါးတက်ကပြည်မျိုးစီစစ်ချီလာတဲ့မင်းကောင်ရဲ့တက်တီနဲ့ပေါင်းမိကြပြီးပြည်မျိုးကိုကာကွယ်ဖို့အတွက်အတူချီတက်လာကြပါတော့တယ်။အဲ့ဒီနောက်မှာတော့နဝင်းမှာတက်ဆွဲနေတဲ့ရာဇာတရရဲ့တက်သုံးတက်ကိုမနဲ့စောစောမှာဝင်တိုက်ခဲ့ပြီးဘောကျော်နဲ့ပြတ်တပိုက်တို့ကြာဆုံးလို့သမိန်စိပြဲကိုအရှင်ဖန်းစီရမိခဲ့ပါလေ။တိတ်မကြခင်မှာပဲဘရင်မင်းကောင်ရဲ့တက်မှာရေခါအခက်ခဲကြီးဖြစ်လာခဲ့ပြီးနတ်မော်လာခဲ့တာကြောင့်ရာဇာတရစီတမန်တော်စေလူလူစစ်ပြည်ငင်းမှုညီနိုင်မှာတော့တယ်။မင်းတပတ်ဟာမြသတင်းဖရမှာအတူတူကသစ္စာဆုခဲ့ကြပြီးလက်ဆောင်တွေအပြန်လန်ပေးဖို့စစ်ပြည်ငင်းကြပြန်တယ်။ဘရင်တပါးတစ္ဆာကြီးတောက်ကြပြီးတိတ်မကြခင်ပါပဲ။ဘရင်မင်းကောင်ဟာဇင်းမင်းမင်းနဲ့မာမိတ်ဖွဲ့မိအကြောင်းရခိုင်နဲ့ဗမော်ရှမ်းတို့စီချီတက်တိုက်ခိုက်ပြီးတဲ့နောက်မင်းတပါးပါမိဟန်တာဝရီကိုစစ်နှစ်ဖက်ညှက်တိုက်မိအကြောင်းတွေကိုတမန်တော်စီလွတ်ပြီးဇင်းမင်းမင်းစီပို့ဖို့ကြိုးစားပါတယ်။အဲဒီတမန်တော်တွေကိုမွန်တက်သားတွေကဖမ်းဆီးမိသွားရတာလေ။ရာဇာတရစ်တီးသွားခဲ့ပြီးတစ္ဆာမရှိတဲ့မင်းကောင်ပေါ်ဒေါသထွက်ခဲ့ပါတယ်။ဒါကြောင့်ဘရင်မင်းကောင်ကရခိုင်ကိုတကယ်ပဲစစ်ချီမချီစုံစမ်းစီပြီးတကယ်လို့သာစစ်ချီခဲ့ရင်ပသိန်ကနေဖြတ်ပြီးတိုက်ဖို့အတွက်ရာဇာဒုရစ်ကစီစဉ်မာတော့တယ်။ဘရင်မင်းကောင်လည်းတန်တွဲနဲ့မြောက်ဦးကိုသိမ့်ပိုက်ပြီးသမတ်တော်ခါမင်းနဲ့သမီးတော်စောပြည့်ချမ်းသာတို့ကိုအဆောင်ထားခဲ့ပါလေ။ဒုကိုယ်တိုင်ကတော့ဗမော်ကိုဆက်လက်သိမ့်ပိုက်ဖို့အတွက်ဂုံးချောင်းကနေဆက်လက်ချီတက်သွားပါလေ။အဲဒီအချိန်မှာရခိုင်ဘရင်ရဲ့အသားဖြစ်တဲ့နေရမိလာကဟန်သာရီဘက်စီခိုးဝင်လာခဲ့ပြီးအကူအညီတောင်းခဲ့တာကြောင့်သူရှင်ကတန်တက်တက်ကိုဆေးလွတ်ပေးခဲ့ပြီးတော့ရခိုင်သားတွေနဲ့အတူတန်တွဲနဲ့မြောက်ဦးကိုပြန်လည်သိမ့်ပိုက်စေခဲ့ပါလေ။အင်းဝဘရင်မင်းကောင်ရဲ့တမန်နဲ့တမီးတော်တို့ကိုဟန်သာရီတက်တီကဖမ်းဆီးမိခဲ့ပြီးသူရှင်စီကိုအဆောင်အုံနဲ့ပို့ဆောင်လိုက်ပါတယ်။တမတ်တော်ကမရီကတော့ပသိအရောက်မှာပဲအစိတ်တော့ပြီးသွားခဲ့ပြီးတမီးတော်စောပြေချမ်းသာကိုတော့သူရှင်ကမိဖုရားအဖြစ်မြောက်တင်လိုက်ပါတော့တယ်။ရခိုင်မှာထားခဲ့တဲ့အဆောင်တက်တီပြက်စီးပြီးတမီးတမတ်တီပါသွားတဲ့အကြောင်းဘရင်မင်းကောင်သိသွားတယ်ဆိုရင်ပဲရှမ်းနေကိုအမြန်နှိမ်နှင်းပြီးတင်အားတသိန်း5000ဆင်မင်းအပြည့်စုံနဲ့တူကောင်းကူကနေစစ်ချီလာပါတော့တယ်။ရာဇာဒုရစ်ကလည်းမင်းကောင်စစ်ချီလာတာကိုကြားတဲ့အတွက်စစ်တောင်းစီကိုကြီးတက်ပြီးတက်ဆွဲနေပါလေ။ဒါပေမဲ့လည်းအင်းဝါရဲ့ဆင်ရားကအရန်ကိုကြီးမာတာကြောင့်စစ်တောင်းမှာရှိတဲ့ရေခါစပါးတွေကိုမိတိုက်ဖျက်ဆီးခဲ့ပြီးပန်းကြော်တိဆုပ်လို့တက်ကိုပြန်လေတိဆောက်ခဲ့ပါလေ။တိတ်မကြခင်မှာတော့အင်းဝါဘရင်မင်းကောင်ရဲ့တက်ကရေခါအခက်ခဲကြီးဖြစ်လာခဲ့ပြီးဒုက္ခရောက်ပြန်တာကြောင့်ဘရင်မင်းကောင်ကအင်းဘဲတကြီးကိုရာဇာဒုရစ်စီဆေးလွတ်ပြီးစစ်ပြည်ငိမ့်မဲ့အကြောင်းရှောက်တင်စီပြန်မာတော့တယ်။ရာဇာတွေကစစ်ပြည်ငိမ့်မှုအသစ်စာပြုပွဲကိုလက်ခံလိုက်ပြီးမင်းဘရင်မင်းကောင်ကိုလှုပ်ကြံပြီးအပြည့်ရှင်းမှုစီစဉ်ထားခဲ့ပါလေ။ရာဇာတွေစီစဉ်ထားတာကတော့မင်းတပါသစ်စာပြုပြီးတဲ့အချိန်မှာမူမတ်တရားတစ်ပတ်ဘရင်နေစီသွားပြီးအခါစားဝင်ကြဖို့နဲ့အဲဒီလိုအခါစားဝင်တဲ့အချိန်မှာမင်းကောင်ကိုလှုပ်ကြံဖို့ပဲဖြစ်ပါလေ။မင်းကောင်ကြာသွားပြီဆိုရင်သူနဲ့တူလိုက်ပါလာတဲ့မူမတ်တီကိုဖမ်းပြီးတပ်ပစ်ဖို့အတိပါရာဇာတွေကစီစဉ်ခဲ့တာပါ။အဲ့ဒီနောက်မှာတော့အချမ်းစီအတိုင်းသစ္စာပြုမဲ့သဲတော်မြေမှာလက်နက်တွေကိုဖွက်ထားလိုက်ပါတော့တယ်။သစ္စာပြုမဲ့နေ့ကိုရောက်တဲ့အချိန်မှာမော်မြေမှာအမတ်ဒိနာပရိပောင်း60ကမယောက်စီတွဲလူသစ္စာပြုဖို့နေရာယူကြပါတော့တယ်။ရှေ့ဆုံးမှာမွန်ဘက်ကတမိန်ပြက်စာနဲ့မြေမာဘက်ကမြင်ဆိုင်စာမင်းသားပီစီသူတို့ရဲ့နောက်မှာအမတ်ဘာဟာသမွန်နဲ့မင်းရစာတို့ကကြီးစင်ငယ်လိုက်စီတန်းလာခဲ့ပြီးနောက်ဆုံးမှာတော့အငယ်ဆုံးတွေဖြစ်ကြတဲ့လကွန်းအိမ်နဲ့မွန်ညင်းတို့တို့ရှိနေခဲ့ကြပါတယ်။နဖတ်မတ်ဒီစကားပြောကြချိန်မှာလကွန်းအင်ကဒီသစ္စာပြုပွဲမမှန်တဲ့အကြောင်းကိုမုံညင်းတို့ကိုပြောလိုက်တာကြောင့်သစ္စာပြုပွဲပြတ်သွားခဲ့ရပါတော့တယ်။ရာဇတ်တွေလည်းသူအားကိုးရတဲ့တရေကောင်လကွန်းအင်ကြောင့်ဒီသစ္စာပြုပွဲပြတ်သွားတယ်လို့သိခဲ့ရပြီးအမျက်ပြင်းစွာထွက်ခဲ့ရပါတယ်။လကွန်းအင်ကိုလည်းတက်စီလို့အမိန်ထုတ်လိုက်တယ်။လကွန်းအင်ကအင်ဝါတက်ဟာငမ်းမို့နေတာကြောင့်နောက်ပြန်ဆုတ်တဲ့အချိန်မှာလိုက်ပြီးတိုက်ရင်တရားတဲ့နီလန်းနဲ့အနိုင်ယူနေမှာဖြစ်ပြီးတော့အကောက်ချံပြီးအနိုင်ယူလာမျိုးမလုပ်ချင်တဲ့အကြောင်းပြန်လည်လျှောက်တင်ခဲ့ပါတယ်။ရာဇာတို့ရဲ့အမတ်ကြီးတွေကလည်းဘရင်မင်းကောင်ဟာညာဦးရဲ့အချိန်ဒီမှာနောက်ပါတက်ရင်ဟာအလင်းငင်နဲ့စင်စည်းထွက်လို့ရှိချောင်းတယ်။
၎င်းငွေသွားရောက်ပြီးလှုပ်ချံမှုဆေးလွတ်တဲ့ကြောင်းအကြံပေးခဲ့ကြပါတယ်။ရာဇတ်တွေလည်းဒီအကြံကိုသဘောချခဲ့ပြီး၎င်းစည်းပွဲအတွက်အစီအမီတော်ပကမတ်ကိုပေးခဲ့တယ်။အဲဒီနောက်မှာတော့ဘုရင်မင်းကောင်ကဘသူဆိုတာကို၎င်းသိနိုင်မှုအတွက်မင်းကောင်ရဲ့ညီဖြစ်တဲ့မင်းသိတ်ထက်ကိုစင်ပေါ်မှာအတူလိုက်ပါသွားစီခဲ့တယ်။ဘုရင်မင်းကောင်နဲ့တွေ့တဲ့အချိန်မှာတော့မင်းသိတ်ထက်ကအော်ဟစ်သတိပေးခဲ့တာကြောင့်၎င်းရဲ့အကြံလည်းပြတ်သွားခဲ့ရတယ်။နောက်တစ်ရက်အနေငယ်ချာအင်းဝါတက်တီပြန်ဆုတ်ချိန်မှာတော့အမိန်ပြားစာကိုတမူးကျုပ်ခံပြီးတော့မှအမြန်တိုက်စီခဲ့လို့မင်းဝတ်တက်တီအထိနာခဲ့ပြီးမင်းရဲ့ကျော်စားရဲ့မိခင်ဖြစ်တဲ့မိဖုရားကြီးရှင်မီးနောက်ကိုရာဇာဒရိယတက်တီရရှိသွားပါတော့လေ။တက်ကရ982ခုနှစ်မှာမင်းရဲ့ကျော်စွာအသက်18နှစ်အရွယ်ရှိလာခဲ့ပြီးတော့ဟန်သာဝရီကိုတိုက်ဖို့အစီအချင်းတဲ့အကြောင်းဘုရင်မင်းကောင်စီကိုခွင်တောင်းခဲ့ပါတယ်။ဘုရင်မင်းကောင်ကခွင့်ပြုခဲ့တာကြောင့်မင်းရဲ့ကျော်စွာကြီးရည်တက်နှစ်တက်ဖွဲ့စည်းပြီးအေယာဝတီမြေချောင်းအတိုင်းစစ်ချီပါတော့လေ။သမိန်မြတ်စွာအုပ်ချုပ်တဲ့မြောင်းမြအမတ်တင်အုပ်ချုပ်တဲ့ပသိသမိန်တန်ကျေအုပ်ချုပ်တဲ့ခဲပေါင်းတို့ကိုကြီးတဲ့လှုပ်ချံခဲ့ပြီမဲ့တမျိုးကိုမှအောင်မင်းမင်းသိမ့်ပိုင်နိုင်ခြင်းမရှိခဲ့ပါဘူးအဲဒီနောက်မှာတော့ရခိုင်ကိုရင်ဆုံးသိမ့်ပိုင်မယ်လို့ဆုံးဖြတ်ပြီးတော့ရခိုင်ပြည်ကိုဆက်ချီပြန်ပါတယ်ရာဇတ်တွေကိုယ်တိုင်နန်းတင်ပေးခဲ့တဲ့ရခိုင်ဘုရင်နရမိတ်လာကမင်းရဲ့ကျော်စွာရဲ့စစ်ချောင်းကိုမခုခံနိုင်တာကြောင့်ရခိုင်ကိုအလွယ်တကူသိမ့်ပိုင်နိုင်ခဲ့ပါတယ်ရခိုင်ကိုသိမ့်ပိုင်နိုင်ပြီးနောက်မှာတော့ရှင်မင်းသုံးပန်းနေတဲ့အတူအင်းဝမျိုးတော်စီပြန်ခဲ့ပါတော့တယ်။ဘုရင်မင်းကောင်လည်းသားတော်ရဲ့အောင်မြင်မှုအပေါ်ခုံယူခဲ့ပြီးကြီးမွန်တော်မူခဲ့ပါတယ်။ရခိုင်ကိုအင်းဝတို့သိင်းတဲ့တဲ့ရင်ကိုချားတယ်ဆိုရင်ပဲရာဇတ်တွေကစစ်တပ်ကြီးခြိတဲ့တိုက်ခိုက်စေခဲ့ပြီးတန်တွဲမျိုးကိုပြန်လဲသိမ့်ပတ်ပြီးတက်ချနေခဲ့ပါတယ်။ဒီတဲ့ရင်ကိုဘုရင်မင်းကောင်သိတဲ့အခါမင်းရဲ့ကျော်စွာကိုရခိုင်စီကိုပြန်လဲခြိတတ်စေပြန်တယ်။မင်းရဲ့ကျော်စွာရဲ့တပ်တွေကရခိုင်ကိုဝန်းရံပြီးတက်ဆွဲထားတဲ့အတွက်ညိုထဲမှာရှိနေတဲ့မော်ရခိုင်တို့နမောကြကုန်ပါတော့လေမွန်တက်မှုတွေကရာဇာတို့ကိုယ်တိုင်စစ်ချီလာမယ့်ပုံစံနဲ့တရင်လွင့်ပြီးပြည့်ရဲ့ဆင်ခဲ့တာကြောင့်မင်းရဲ့ကျော်စွာလဲစစ်နှစ်ပတ်ညက်မှာကိုဆိုရင်လည်းအတွက်နောက်ကိုပြန်ဆုတ်သွားခဲ့ပါလေမင်းရဲ့ကျော်စွာတယောက်အင်းဝပြင်ရောက်သွားပြီးမကြာမီမှာဒိန်းဒီစော်ဘာကအင်းဝစီစစ်ချီလာတဲ့အတွက်ကိုယ်တိုင်ဗမှုချုပ်ဖြစ်ဦးဆောင်ပြီးတိုက်ပါတော့တယ်ဒိန်းဒီစော်ဘာဟာမင်းရဲ့ကျော်စွာရဲ့လက်ချက်နဲ့စင်ထက်မှာတိုက်ဆုံသွားခဲ့ရပြီးသူ့ရဲ့စစ်တပ်ကလည်းပျက်စီးသွားခဲ့ရတယ်သိန်းဒီစောဘာကြာဆုံးသွားတဲ့အချိန်မှာမင်းရဲ့ကျော်စွာကိုယ်တိုင်သိန်းဒီစီစစ်ချီခဲ့ပြီးတိုက်ပါတော့လေသိန်းဒီကတရုတ်စီကနေစစ်ကိုတောင်းနေတာကြောင့်စစ်ကတာရှိနေခဲ့တယ်လို့မင်းရဲ့ကျော်စွာရဲ့တပ်တွေကသိန်းဒီကိုဝန်းရံထားခဲ့ကြတယ်ရာဇာဒရက်ကအဲ့ဒီသတင်းကိုကြားတယ်ဆိုရင်ပဲမင်းရဲ့ကျော်စွာမရှိတော့ဘူးအခွင့်ကောင်းယူတဲ့အနေနဲ့ပြည်မြို့ကိုတိုက်ပါတော့လေပြည်မြို့ကိုအုပ်ချုပ်တဲ့လက်ရပြန်ချီကဂျိုးစားပြီးခုခံနေတာကြောင့်ဤကိုသိမ့်ပိုက်လို့မရနိုင်ပဲတလကြောဝန်းရံထားခဲ့ရတယ်တလာတော်ကြာလာတဲ့အခါမှာတော့ဒီမျိုးလဲငတ်မို့လာတာကြောင့်ဘုရင်မင်းကောင်ကိုယ်တိုင်ပြည်ကိုကူညီဖို့ဆင်းရဲ9000နဲ့စုံစင်းလာပါတော့တယ်ဒီသတင်းကိုမင်းရဲ့ကျော်စွာကြားတဲ့အခါအင်းမကိုအမြန်ပြန်လာခဲ့ပြီးအင်းအားတသိန်းကျော်နဲ့အလီတက်ကြီးဖွဲ့လို့ခမဲတော်ဘုရင်မင်းကောင်နောက်ကိုလိုက်ပါတော့တယ်ဒီမှာအဲ့ဒီလိုဖြစ်နေတဲ့အချိန်ရာဇာတို့ကိုယ်တိုင်ကတော့မௌတမဘက်ရောက်နေပြီးယူရီးယားတွေကိုသွားရောက်နှိမ်နင်းနေကြတာပါပြည်ရဲ့သတင်းကိုကြားလိုက်ရချိန်မှာတော့ရာဇာတို့ကအင်အားများစွာစုစည်းပြီးခြိတက်ဖို့စီစဉ်ရပါတော့တယ်။ရာဇာဒုတိယရဲ့လက်ရုပ်အမတ်ဖြစ်တဲ့မြောင်းမြကသမိန်ပြဲစားဟာအဲ့ဒီအချိန်မှာမကြမ်းမမာဖြစ်နေပြီးရောဂါကြောင့်သေဆုံးသွားခဲ့လို့ရာဇာဒုတိယရဲ့တိုက်ပွဲဝင်လက်ရုံးတစ်ယောက်ရော့သွားခဲ့ရပါတယ်။မင်းရဲ့ကျော်စားကပြည်ရဲ့နဲ့နှစ်ဖက်သရေကောင်းတွေလေစီးချင်းထိုးမယ်လို့စင်ကော်ခဲ့ပြီးတော့မှ၎င်းအိမ်ကတိုက်ခိုက်ဖို့သဘောတူခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့အင်းဝဘက်ကလေလေးစီးနဲ့တိုက်ခိုက်ခဲ့တာကြောင့်၎င်းအင်းရဲ့ပေါင်မှာလှန်ချက်မိသွားခဲ့ပြီးအဲ့ဒီလှန်ချက်နဲ့ပဲသေဆုံးသွားခဲ့ရပါတယ်။ရာဇာဒုတိယကသူ့ရဲ့အားကိုးရတဲ့သူရဲကောင်းတွေမရှိတာကြောင့်တပ်ကိုရီချောင်းကနေပြန်လဲဆုတ်ခွာခဲ့ပါတယ်။ကြီးချောင်းကနေပြန်ဆုတ်တဲ့တပ်တွေတဲကသမိန်ဗျမ်းရဲ့တပ်ကိုအနောက်ကနေလိုက်ပြီးတိုက်ခိုက်တဲ့အင်းဝတပ်ကမိသွားခဲ့ပြီးသူစည်းတဲ့ဆင်ပြေတော်ဗကမတ်ကိုပါရရှိသွားခဲ့ပါတယ်။ရာဇာဒုတိယရဲ့အတိုင်းပင်ခံပုံနာတွေကဇာတာစစ်စစ်ကြီးတဲ့အခါမှာအငြင်းတွေရှိနေတယ်လို့ရှောက်တင်ကြတဲ့အတွက်ရာဇာတွေကဘားတော်ကြီးပညာချမ်းကိုဒီနေ့ယာယီလွှဲအပ်ခဲ့ပြီးမௌတမကိုသွားရောက်နေထိုင်ခဲ့ပါတယ်။မင်းရဲ့ကျော်စွာလဲဒီသတင်းကိုကြားချိန်မှာဟန်သာရီကိုခြိတက်ဝန်းရံမှာတော့တယ်။ရာဇာတွေရဲ့ဇာတာတန့်ချိန်ရောက်တဲ့အချိန်မှာတော့ဟန်သာရီကိုကိုယ်တိုင်ခြိတက်လာခဲ့ပြီးမင်းရဲ့ကျော်စွာနဲ့ဆင်စည်းချင်းထိုးဖို့ချိန်ပါတယ်။မင်းရဲ့ကျော်စွာရဲ့ပုံနာတွေကဇာတာကိုဆက်စည်းပြီးခွန်ရဲ့လွန်မထွက်ဖို့ရှောက်တင်ပေးမိမယ်လေ။မွန်တက်မှုသမိန်အဝနန်နိုင်ကပရိယနဲ့လာရောက်စင်ခေါ်တဲ့အတွက်ဒီမခဏတိုင်းဖြစ်ပြီးစီးချင်းထုတ်ဖို့ဆုံးဖြတ်ခဲ့ပါတယ်။
အဲ့ဒီအချိန်မှာမင်းရဲ့ကြော်စွာကဒီအလွန်မူးနေခဲ့ပြီးတော့စီးကျင်းထိုးတဲ့အချိန်မှာစင်တော်ရင်းမြတ်စော်ဘော်ကနေပြုတ်ချလို့ခါကျူးသွားရပါလေ။ဆက်ပွဲပြီးတဲ့အချိန်မှာဒဟန်ရနေတဲ့မင်းရဲ့ကြော်စွာကိုရာဇာဒုရစ်ကတွေးရှိသွားခဲ့ပြီးသမီးတော်နဲ့လက်ဆက်ပေးဖို့စီစဉ်ခဲ့တယ်လို့သူ့ရဲ့ဒဟန်ရကိုလည်းကုသဖို့စီစဉ်ပေးခဲ့တာပါ။ဒါပေမဲ့လည်းမင်းရဲ့ကြော်စွာကငြင်းဆန်ခဲ့ပြီးညရောက်တဲ့အချိန်မှာတော့အနာသေးလုံးလို့ဒီဆုံးသွားခဲ့ရပါလေ။တခြားသမိုင်းစာအုပ်တွေထဲမှာတော့ဒလာမျိုးတိုက်ဝဲမှာကြားတယ်လို့ဖော်ပြထားပါလေ။မင်းရဲ့ကြော်စွာကြာဆုံးပြီးတဲ့နောက်ဘုရင်မင်းကောင်ကဒေါသရကြီးဖြစ်ခဲ့ရပြီးလက်စားချေဖို့အတွက်ဟန်သာဝတီကိုတချိန်လာရောက်တိုက်ခိုက်ခဲ့ပါသေးတယ်။အဲဒီနောက်မှာတော့အင်းဝါနဲ့ဟန်သာဝတီတို့ရဲ့နှစ်ပြည်တော်ကြားကစစ်ပွဲတွေဟာရော့ချသွားခဲ့ပြီးအနှစ်40ဆက်လည်ပြီးဆုံးလို့နီးပါးအချိန်လေးစီကိုရောက်ရှိသွားခဲ့ပါတော့တယ်။သက္ကရ928ခုနှစ်မှာတော့ရာဇာဒုရစ်ကအစင်ပန်းထွက်ရာကစင်မော်ကနေပြုတ်ချခဲ့ပြီးလွန်ကျုံးတဲ့ပေါင်းကိုချစ်မိခဲ့ပါတယ်။အဲဒီဒဏ်ရာကြောင့်ပဲသွေးလွန်ပြီးနေရဆန်ခဲ့ရတာပါ။ရာဇာဒုရစ်ကွယ်လွန်ပြီးတဲ့နောက်သားတော်တွေဖြစ်ကြတဲ့ဗညာချန်းဗညာရန်တို့ကအစင်လိုက်နန်းတက်ခဲ့ကြပြီးသူတို့ရဲ့နောက်မှာတော့ရှင်စောပုရဲ့သားတော်တမိန်ဘရူးကနန်းတက်ခဲ့ပါတယ်။သူ့ကိုတော့ဗညာချန်းတော်ကလှုပ်ချန်ခဲ့ပြီးနန်းချခဲ့ပါတယ်။ဗညာချန်းတော်ကိုလည်းလိမ့်မို့တော်ကလှုပ်ချန်ခဲ့ပြီးတော့မှနန်းချခဲ့ပြန်ပါတယ်။လိမ့်မို့တော်ကအရန်ကိုစိုးသွင်းတဲ့မင်းတစ်ပါးဖြစ်တာကြောင့်မူမတ်ဒီကိုတိုင်းလှုပ်ချန်နန်းချခဲ့ပြီးရာဇာဒုရစ်ရဲ့တမိတော်ရှင်စောပုကိုအေဂရီဘေမာကြီးအဖြစ်နန်းအပ်လိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့ရှင်စောပုရဲ့တမတ်တော်ဖြစ်တဲ့ဒမစီရီမင်းသူ့ရဲ့နောက်မှာသားတော်ဗညာယံတို့နတ်တက်ခဲ့ကြပါတယ်။သူ့ရှင်တကရုပိမင်းရဲ့လက်ထက်မှာတော့ထောင်ကူကတပင်ရွှေတိဟာဟန်သာရီကိုသိမ်းပိုက်ခဲ့ပြီးဒုတိယပြည်တော်စုမြန်မာနိုင်ငံတော်ကိုတီထောင်ခဲ့ပါတော့။